အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာနုဒာပဲဖြစ်ပါတယ်လူတော်တော်များကကျွန်တော်ရှီရနေပြီးတော့လာပြီးတော့ဗောနော်ကြေရာတွေအစီရင်နေတောင်းနေဆိုရင်အများဆုံးတောင်းတာကလက်ပဲကျွန်တော်ဘလောက်ပဲလက်လာပါနဲ့ပတ်သက်လက်လာပါပွင့်လင်းအောင်ဘလောက်ပဲရေရာတွေပဲဘလောက်ပဲပြောပေးပြောပေးပေးသူတို့စိတ်ထဲမှာကဟိုချို့တော့ရေရာတွေအားလုံးဒီဟိုဒီခဏလောက်ပြီးတာနဲ့ပြီးသွားမယ်ဆိုတဲ့ရေရာမျိုးတွေလို့ထင်ကြတာမျိုးတွေလည်းရှိတယ်အားကြောင့်မလို့ဘလို့ပါမလဲဆိုတော့ဒီနေပေါ့အဲ့တော့ကျွန်တော်ကခုပြောပေးမှာကပုံမှန်ဘယ်စရာတွေတော်တော်များများကဒီတလားစာတွေတရက်စာတွေနဲ့လက်ပွဲအောင်လုပ်တဲ့နည်းလေးတွေပေးနေရမျိုးတွေလည်းရှိတယ်။အဲ့ဒါတွေကလည်းလုပ်နိုင်တယ်ဆိုရင်တော့အကောင်းဆုံးပါပဲ။အဲ့တော့ကျွန်တော်လက်ရှိပြောပေးမယ်လက်လာပါလက်ပွင့်စေတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ကဆွဲဆွဲမြဲမြဲလုပ်တဲ့လက်ပွင့်စေတဲ့ရည်ရာတွေလက်ပွင့်စေတဲ့အစီအရင်တွေဖြစ်တယ်ကွာ။ဒီဟာတွေဒီဒီနေ့တော့ထားလို့ရမယ်ဆိုတဲ့အားမျိုးမဟုတ်ဘူး။ပုံမှန်တစ်ခုအနေနဲ့ထားပြီးအလုပ်လုပ်တယ်ဆိုရင်ဒီလက်ပွင့်ရည်ရာတွေကအများကြီးအကျိုးပြုပါလိမ့်မယ်။အများကြီးကိုကိုလက်လာပါရွှေအောင်လုပ်ပြပါလိမ့်မယ်အဲ့တော့ပုံမှန်အားဖြင့်လက်လာပါဆိုတာကရေကိုကိုစားပြူတယ်ကျွန်တော်အမြဲတမ်းပဲလက်လာပါပွေတဲ့နေရာတိုင်းမှာကျွန်တော်ဒီဟာကိုအမြဲတမ်းထပ်ပြောလေးရှိတယ်အဲ့တော့ပုံမှန်ရေကတ်လူပေးပါပုံမှန်ရေလူပေးပါရေတံမှုတွေလူပေးပါရေတွေလူပေးပါအဲ့လိုမျိုးပဲမိမိရဲ့အိမ်မှာလည်းရေပေါက်ရေရှင်တာတွေလည်းမဖြစ်စေအောင်လုပ်ပေးပါအဲ့အတူတူပဲမိမိကမိမိရဲ့နီးစပ်ရာဖျားနီးစပ်ရာဖုံးကြောင်းတွေမှာသွားပြီးတော့အိမ်သားတွေကိုတန်ရှင်းလုပ်ပြပါ။အဲဆိုတာကဟိုဖုံးချောင်းတွေဖျားတွေမှာလည်းအတမကဘူး။မမိရဲ့အိမ်မှာနေတဲ့အခါမှာလည်းမမိရဲ့အိမ်သားတွေလည်းတန်ရှင်းစင်ကြယ်ဖို့လိုပါတယ်။အိမ်သားမှလက်လာပါတယ်။လက်လာမှလက်ပြပါတယ်။လက်ပြတော့မှပဲမမိရဲ့မွေးကြီးကိစ္စနဲ့ပတ်သက်ပြီးလှုပ်ဆောင်ရတဲ့ကိစ္စတိုင်းကိုလုပ်နိုင်ပါလိမ့်မယ်။ဒါပုံမှန်ပေါ့။နောက်တစ်ခုကကြတော့ပါလဲဆိုတော့လက်လာပါပွင့်လန်းဖို့တော့ကပါလဲဆိုတော့လက်နဲ့တူသောအရာတွေမွေကံပေါ့ပတ်စံကံမွေနဲ့တူသောအရာတွေအဲ့တော့ပါလိလဲဆိုဒီလက်တူနံတူစေဘတ်ယူဆိုတဲ့နီးနာအတိုင်းပေါ့အဲ့တော့တနင်္လာနံနဲ့ကိုစားပြုတဲ့တရိတ်ဆန်တွေဥမာကြက်တို့ငှက်တို့ခွေးတို့ကြောင်တို့အဲ့လိုမျိုးပဲအဲ့ဓာတွေကိုတက်နိုင်တဲ့လောက်အစာကျွေးရပါတယ်ဗျအဲ့တော့ခွေးစာကျွေးပေးရတာမျိုးဆိုတဲ့ဟာဥမာတနင်္လာနေ့ရဲ့ညနေ၄နာရီခွဲရနေပြီးတော့၆နာရီအတော်အတွင်းမှာခွေးစာကြည့်ပေးရတာမျိုးအဲ့ဒါဘာလို့လဲဆိုတော့အင်္ဂါဝိစာအခါရတနင်္လာနေ့ညနေဆောင်ပြီးတနင်္လာအခါလည်းကြာနေတာမဟုတ်လို့အဲ့ဒီအချိန်မှာဒီနော်ဒီသတိဆန်ခွေးသတိဆန်တွေကိုခွေးတွေကိုဒီအစာကြီးကျူးပေးရတာပေါ့နော်ဒါမျိုးတွေလုပ်ပြီးပါဒါပုံမှန်လုပ်ကြမယ့်ဟာလေးအဲ့တော့နောက်ထပ်ပုံမှန်လုပ်ကြမယ့်ဟာခါကြတော့တက်နိုင်တဲ့လောက်အဋိဌာန်တစ်ခုကိုဆက်ဆက်မြဲမြဲလုပ်ပါဒိဋ္ဌိထဲမှာဒီဘာတ္တပရိအာရိသောကာရရှိပါတယ်။ရှင်သီဝရိကာရရှိပါတယ်။နောက်တစ်ခုကကြာပါလဲဆိုတော့သူကရော၅ချက်လို့ခေါ်တဲ့သူကရောကာရတွေရှိပါတယ်။ဘလို့မှရွတ်ဖတ်ဖို့အဆင်မပြေဘူးဆိုရင်သူကရောလို့ခေါ်တဲ့ဂုံတော်ကိုအဋိဒံတစ်ခုအနေနဲ့ထားပြီးရွတ်ပေးပါ။ဥပမာတနေ့ကိုငါဒီသူကရောဂုံတော်အားဗတိယေတပတ်ဗတိယေခုနှစ်ပတ်ဗတိယေကိုးပတ်ဒိဋ္ဌံရေးဗနေရဒိဋ္ဌံရေးစိတ်ပါမယ်ဆိုတဲ့အဋိဒံမျိုးဝင်ပေးပါအဲ့လိုမျိုးဆိုလဲအဋိဌံကုခိုင်မာတဲ့အခါမှာလဲကိုရှိကိုလက်လာပါဖွင့်ဖြိုးတိုးတက်လာပါလိမ့်မယ်။နောက်တစ်ခုကကြတော့ပါလဲဆိုတော့မိမိရဲ့အလုံးလုံးကိုင်းတဲ့နေရာမိမိရဲ့အလုံးလုံးကိုင်းတဲ့နေရာမိမိရဲ့ပတ်စံဝင်တဲ့နေရာများမှာရှုပ်ပွားနေအောင်ထားဖို့ဆိုရင်မိမိရဲ့ပတ်စံမွေကြီးအများကြီးအင်းကိုအမြန်ဆုံးပြန်ထွက်တတ်တယ်ဗျ။အဲ့ဒါကြောင့်မလို့ဘာလို့ကလဲဆိုတော့မိမိရဲ့ပတ်စံနေထားတဲ့ပတ်စံထားတဲ့တစ်တာတွေပတ်စံထားတဲ့ဘုံတွေမှာဒီရွှေတုံးလေးတွေထားပေးရတယ်ကျွန်တော်ကတော့ဘာလို့မျိုးလေးကိုထားခိုင်းစေလဲဆိုတော့ကျွန်တော်ကတော့ဒီလိတ်အဆောင်လေးတွေကိုထားခိုင်းတယ်။ဟိုကျွန်တော်ပုံမှန်နေအချို့အချိန်ကြီးမျိုးမှာဆိုတော့အဲ့လိတ်ဆောင်လေးတွေကိုကျွန်တော်ရောင်းချတာမျိုးတွေလုပ်ပေးတယ်။တခါကြနေဖောက်ပါမျိုးတွေလုပ်ပေးတယ်။ဟိုဘယ်တော့ကိုယ့်ဘက်ကိုပိုရက်တော့လိတ်လို့ခေါ်တဲ့အယူဆပေါ့နော်။အဲ့ဒါနဲ့ကျွန်တော်ကတော့လိတ်တွေအားလုံးကိုအသေးချာနေပါတင်ပြီးတော့မှစီရင်တဲ့လိတ်ဆောင်တွေပေါ့နော်။အဲ့ဒါအဲ့ဒီဆောင်လေးတွေနဲ့ကျွန်တော်ကအချို့လူတွေကိုပေးလေးပေးတာရှိတယ်။ပတ်စံတွေအားလုံးကအဲ့လိတ်ဆောင်လေးကိုထည့်ထားမယ်ဆိုရင်မိမိရဲ့လက်လာပါဖွံ့ဖြိုးတိုးတက်စေတယ်။အဲ့တော့လိမ့်ဆောင်လေးကိုရဖို့ခက်ခဲတဲ့သူတွေဒီနေဆိုဘာလို့ပို့လို့လဲဆိုတော့မိမိရဲ့အဆန်နေထည့်တဲ့အထဲမှာနော်အဆန်နေထည့်တဲ့အထဲမှာကျွန်တော်တို့ဒီချောကလိုက်ဒီဘယ်လိုပါမလဲရွှေတုံးလေးတွေရှိတယ်ဗျာအဲ့ရွှေတုံးလေးတွေကို7လုံးတောက်ထည့်ထားပြီပါအဲ့ဒါမှာချောကလက်ပါတီပစ္စည်းမပါတီပစ္စည်းရတယ်ချောကလက်မပါရင်တော့ပိုကောင်းတယ်ရ
freedom ပုံစံလေးတွေထည့်ပေးရတာပိုကောင်းတာပေါ့နော်အမျိုးလေးတွေထည့်ပေးပါမိရဲ့အလုံးစပွဲတွေဒါမှလည်းရှုပ်ပွားနေအောင်မထားပါနဲ့အသက်ရှင်ရှင်စင်စင်ကြီးထားပေးပါဒါမျိုးလေးကိုလှုပ်ထားပေးပါနောက်တစ်ခုကကြတော့ပါလေတော့အိမ်သာမလက်လာမယ်ဆိုတဲ့အတိုင်းပဲမိရဲ့အိမ်မှာတနိုင်တလောက်စူညံပွက်လို့ရိုက်နေတဲ့အတန်မျိုးတွေနောက်ရံဖြစ်နေတဲ့ဟာမျိုးတွေကိုတနိုင်တလောက်ရှောင်ပေးပါကိုအိမ်ကအမြဲတမ်းတရားဝတ်တရားပြက်နာတက်နေတဲ့အိမ်မျိုးဖြစ်နေရဆိုရင်တော့ဘာလို့ပို့လို့လဲဆိုတော့အိမ်သာအောင်လို့လုပ်လို့ရတယ်မိန်းမ်းရှိပါတယ်အဲ့ဒါကြတော့ဘာလဲဆိုတော့မြတ်စွာဘုရားရဲ့ရှေ့မှာပကံပြားနော်ပကံပြားပေါ့နော်ပကံပြားလေးပေါ့မှာဒီကာကြီးဆိုတာလေးကိုစောက်ပင်နဲ့ရေးပါပြီးရင်အဲ့ဒီကာကြီးမှာဖျောင်းနိုင်အစိမ့်တစ်တိုင်ထုံပြီးတော့နေစင်နဲ့များဆူတောင်းပေးပါအဲ့လိုမျိုးဆိုရင်တော့အိမ်မှာအိမ်ဆူနေတဲ့ဟာတွေအိမ်ပူနေတဲ့ဟာတွေအများဆုံးတက်တာသွားပါလိမ့်မယ်အမြန်ဆုံးတက်တာသွားပါလိမ့်မယ်နောက်တစ်ခုကကြတော့မမီးရဲ့အိမ်ရဲ့ညနေစာပေါ့အိမ်ရှိညနေစာအဲ့ပတ်ဝန်းကျင်မှာဟိုကပုံမှန်အားဖြင့်ဆိုရင်အိမ်ရှိတကားပေါက်များမှာဖက်နက်တွေကိုထားထားကြတာအဲ့တော့တနင်္ဂနွေလောက်ဖက်နက်တွေကိုစီရီနီအောင်ထားပြီးပူလို့တယ်ပြီးတော့မမီးရဲ့တကားရဲ့အရှိတွေကိုမနေ့ဒိုးတိုင်းမှာဒိုးတိုင်းမှာဒီစပယ်အနက်စပယ်စီရီမွေးတွေစပယ်အနက်ရီမွေးတွေနောက်လင်မွန်ရီမွေးတွေဒါမျိုးတွေကိုပတ်ဖြန်းပေးခြင်းအားဖြင့်မမီးရဲ့အိမ်ကိုလက်လာပါတိုးလာစေပါတယ်လက်လာပါတွေဝေရောက်လာစီပါလေ။ဒါမျိုးလေးတွေရှိပါတယ်။အဲ့တော့အားလုံးလက်လာပါတွေပွင့်လန်းကြပါစေ။အားလုံးကိုလိုချင်တဲ့မွေကြီးအထောက်ပံ့တွေနဲ့အများဆုံးရပါစေ။နောက်တစ်ခုထပ်ပြောမယ်။အဲ့ဒါပါလေဆိုတော့အဲ့ဒါကကျတော့ဒီဟိုအမြင်နဲ့လုပ်ဖို့တော့မဟုတ်ဘူး။တစ်ခါတစ်ခါလုပ်ဖို့ဒါတော့လက်ဆောင်နေနဲ့ပြီးတာပေါ့။အဲ့ဒါပါလေဆိုတော့ဆရာကြီးမသိခါကသူ့ရဲ့တပည့်သားတယောက်ကိုဘာညွန်လဲဆိုတော့အရေးပေါ်မွေတွေလိုတဲ့အခါမှာလေလောက်ကပဲဟာလေးဆိုညွန်နေ။အဲ့ဒါပါလေဆိုမိုက်ခရိုဝေ့တွေအဘိရောကျွန်တော်တို့ဒီပါလဲဆိုတော့ဒီ classic ဒီတိုင်နေဗျာ tower တိုင်နေရှိတယ် transformer transformer အဲ့လိုတိုင်နေရှိတယ်အဲ့ဒါတွေကိုလက်ညှိုးထိုးပြီးတော့ဆဲရတာပါဟိုစဉ်းစားပြောမယ်ဆိုတော့ဒီအနိဋ္ဌအဲ့လိုခေါ်တာပေါ့ဗျာကျွန်တော်ပြောမယ်ဆိုတော့အနိဋ္ဌလို့ခေါ်တဲ့ရုပ်ညာစဉ်စံခလုံးကိုဖြစ်သွားဖြစ်တာအဲ့ဒါမျိုးတွေဆဲရအဲ့တော့ဆဲရတဲ့နေရာမှာဟိုလိုကြိုက်တဲ့နည်းနဲ့ဆဲလို့ရတယ်ဆောကြမဆဲတဲ့ဦးဆရာရဘလို့ဆဲရမှန်းမသိဘူးဆိုတော့အဲ့ဒါဆိုလဲဟဲ့မตาကြီးဘာကောင်ကြီးညာကောင်ကြီးသိချင်းဆိုကြီးဟိုဒီလိုမျိုးလေးဟိုအာမကောင်းတဲ့ကောင်ကြီးမကောင်းတဲ့ PCG မြင်းလိုင်းကြနေတဲ့ဟာကြီးအဲစားဖြစ်လူမျိုးလက်ဆဲလို့ရတယ်ကိုယ့်ရဲ့ဆဲနိုင်တဲ့အနေဒါတစ်ခုမှဆဲပေးတာမျိုးဆိုရင်တခါကျကိုယ့်ရဲ့လက်လာပါတယ်ဝင်လာစေတဲ့ဆိုတဲ့ဆိုရှိတယ်ချိုးကြတဲ့ဗာယုံကြည်မှုရှိလဲဆိုတော့အတုပါရီလို့နော်ထရနာပြီးတော့ ambulance နေဆိုအဲအဲ့လိုမျိုးတွေကားတွေပူပူတန်တန်ညံနေလာတဲ့ခါကျရင်မိမိရဲ့ပတ်စံအိတ်ကိုပုတ်ပေးခြင်းဖြစ်လဲလက်လာပါဝင်နေဆိုတဲ့ဆိုလဲရှိကြပါတယ်ဟိုဒါတော့ကျွန်တော်ကတော့အရင်ကြီးတော့မဟုတ်လို့ပါမယ်ဆိုတော့လုတ်ပါလို့လည်းမပြောလို့ဘူးလုတ်လို့လည်းမပြောလို့ပါဘူးကောက်ကိုချင်းချင်းပြီးလုတ်ပါကဲအားလုံးလက်လာပါပွင့်လန်းကြပါစေခင်ဗျာကျွန်တော်နောက်ရက်တွေတော့ဒီဘလော့ကာမဒုတိယလူတလုံးများသိကျင်ကြတဲ့အချိန်မှာပါတော့အခြေအကျိစပါတယ်အဲ့တော့အခြေအကံကောင်းဘလော့ကာမဆိုတဲ့နည်းလမ်းလေးကိုကျွန်တော်နောက်ရက်ဒီမှာကျွန်တော်ထပ်ပြီးတော့လှုပ်ဆောင်ပေးပါမယ်အားလုံးပဲကောင်းဆုံးနေ့လေးဖြစ်ပါစေ။